ကဲဒီနေ့တော့ကွန်ပျူတာဆိုင်းရဲ့အခြေခံကြတဲ့အပိုင်းလေးတွေကိုဆရာသင်ပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကွန်ပျူတာလေးကိုခုနထည့်ပြီးတဲ့ data တွေ instruction တွေနောက်ပြီးတော့ကွန်ပျူတာနေပြီးတော့ပြန်ထုတ်ပေးမဲ့အချက်လက်တွေက0တွေ1တွေဖြစ်တယ်ဆိုတာကိုဆရာပြောပြခဲ့ပြီးပါပြီအဲ့တော့0တွေ1တွေဆိုတာဘာလဲဆိုတာကိုတဖြည်းဖြည်းချင်းဆရာတို့ဆွေးနွေးပြီးတော့ရှင်းပြပေးပါမယ်အဲ့တော့လူတွေနဲ့ကွန်ပျူတာတွေနဲ့မတူတဲ့အချက်ကအဲ့ဒါပါပဲလူတွေကတော့တယောက်နဲ့တယောက်ကိုစားပြုဖို့အတွက်ဆိုလို့ရှိရင်အတန်တွေကိုသုံးတယ်အတန်တွေကိုကြားလိုက်လို့ရှိရင်လူတယောက်နဲ့တယောက်ဘာပြောရဲဆိုတာကိုသဘောပေါက်တယ်အဲ့ဒီအတန်တွေကိုစက္ကူပေါ်မှာရေးမှတ်လို့ရတဲ့စနစ်တွေကိုတီထွင်တယ်စာပေတွေပေါ်လာတယ်အဲ့ဒီစက္ကူပေါ်မှာရေးချစ်ထားတဲ့အရေးအချစ်လေးတွေကိုကြည့်ပြီးတော့မှအတန်တွေဖြစ်အောင်ပြန်ပြောင်းနိုင်တယ်ဟိုဘက်လူကဘာလို့ဆိုလို့လဲဆိုတာကိုသဘောပေါက်တယ်အဲ့တော့ကွန်ပျူတာကြတော့ကွန်ပျူတာကိုဆရာတို့အနေနဲ့က input တွေက0နဲ့1တွေပဲထည့်ပေးလို့ရတယ်သူက0နဲ့1ကိုပဲသိတယ်ဘာဖြစ်လို့လဲဆိုတော့သူ့အထဲထဲမှာ transistor လေးတွေ transistor ဆိုတာကခလုတ်ကလေးတွေပဲဒီမီးခလုတ်လို့ခလုတ်မဟုတ်ဘူးမီးခလုတ်လို့အဖွင့်ပိတ်ပြုလုပ်တာချင်းတော့တူတယ်ဒါပေမဲ့သူ့ကိုဖွင့်ပိတ်ဖို့အတွက်လူနဲ့ဖွင့်တာပိတ်တာမဟုတ်ပဲね electrical signal ကိုသုံးပြီးတော့အဖွင့်ပိတ်ပြုလုပ်တဲ့ခလုတ်ကလေးကို transistor လို့ခေါ်တယ်အဲ့တော့အဲ့ transistor လေးတွေအဖွင့်ပိတ်ပြုလုပ်ခြင်းဖြင့်ကွန်ပျူတာကိုဆရာတို့က data တွေပေးပို့တာတို့ဟလာကွန်ပျူတာကို data တွေသိမ်းဆည်းတာတို့ဟလာကွန်ပျူတာမှာ data တွေကိုအတွက်ချက်ပြုလုပ်တာတို့သူကဆောင်ရွက်တာအမှန်စရာအရန်ကောင်းတယ်ဘာဖြစ်လို့ဒီလိုဆောင်ရွက်လို့ရလဲဆိုတော့တကယ်တော့ဒီ Boolean algebra လို့ခေါ်တဲ့သင်္ချာကြောင့်သူကဒီလိုပေါင်းလို့မြောက်စားဆောင်ရွက်လို့ရအဲ့ဒါတွေကိုဆရာဖြည်းဖြည်းချင်းသင်ပေးပါမယ်เนาะဒီအချက်တွေအရေးကြီးတဲ့အတွက်ကြောင့်အချင်းချင်းသင်ပေးပါဖြစ်တယ်အခုသဘောမပေါက်လဲအရေးမကြီးသေးဘူးအဲ့တော့ transistor တစ်လုံးကမီးလုံးလေးတစ်လုံးပဲဆိုပါတော့ LED လေးတစ်လုံးပဲဆိုပါတော့ဒီ LED လေးတစ်လုံးကအချက်လက်ဟလာအချက်နှစ်ခုကိုကိုစားပြုနိုင်တယ်မီးလုံးလေးတစ်လုံးကလင်းနေတဲ့အချိန်မှာတစ်ခုကိုကိုစားပြုနိုင်တယ်မှိတ်နေတဲ့အချိန်မှာတစ်ခုကိုကိုစားပြုနိုင်တယ်ဥပမာဆိုလို့ရှိရင်ကိုယ့်ရန်တကယ်ချင်းနဲ့အချက်ပြမယ်ဆိုပါတော့မီးထွန်းပြလို့ရှိရင် okay တယ်ပေါ့မီးမထွန်းပြဘူးဆိုရင်မ okay ဘူးပေါ့အဲ့တော့၈နာရီထိုးလို့မီးထွန်းနေတယ်ဒီမီးလုံးလေးလင်းနေတယ်ဆိုရင် okay တယ်အပြင်ထွက်လို့ရတယ်ပေါ့လေမီးမလင်းဘူးဆိုရင်မ okay ဘူးပေါ့အဲဒီလိုအချင်းချက်ပြုတ်လို့ရတယ်ဒါပေမဲ့မီးလုံးတစ်လုံးကအချက်လက်နှစ်ခုကိုပဲကိုစားပြုနိုင်တယ်အဲ့အပြင်ထွက်လို့ရတယ်မရဘူးဆိုတဲ့အချက်လက်ကိုပဲကိုစားပြုနိုင်တယ်တကယ်လို့ကိုကအပြင်ထွက်တဲ့ချိန်မှာဟလာအပြင်ကိုအိမ်ကအလုံးလောက်ပတ်စံပါလားမပါလာဘူးလားဆိုတဲ့ information ထပ်ပေးခြင်းနောက်တဲ့မီးလုံးတစ်လုံးထပ်လို့တယ်ဟုတ်ပြီမီးလုံးနှစ်ခုလို့လားအဲ့တော့ပထမမီးလုံးကဘာကိုအချက်ပြမလဲဆိုတော့သူက okay တယ်မ okay ဘူးဆိုတာအချက်ပြမယ်ဒုတိယမီးလုံးကကြတော့အပြင်ကိုအလုံးလောက်ပတ်စံပါလားမပါလာဘူးလားဆိုတော့အချက်ပြအဲ့တော့ကို information များများကိုပေးခြင်းနဲ့ပြခြင်းနဲ့ဆိုမီးလုံးများများကိုသုံးရမယ်ဒီလိုပဲကွန်ပျူတာထဲမှာလည်း data တွေကိုသိမ်းတာပဲဖြစ်ဖြစ် data တွေကိုပို့တာပဲဖြစ်ဖြစ်အချက်ပြဖို့အတွက်ဆိုလို့ရှိရင်သူ့ထဲမှာ transistor လေးတွေအဖွင့်ပိတ်လုပ်ပြီးသုံးတယ်အဲ့ဒီအဖွင့်ပိတ်လုပ်တဲ့ transistor လေးတစ်ခု data လေးခုနက0နဲ့1 data လေးအစုံတစ်စုံကိုပြနိုင်တဲ့ဟလာ0ဒါမှမဟုတ်1ကိုပြနိုင်တဲ့အဲ့ဒီ transistor လေးတစ်လုံးစာအားကိုဘာလို့ခေါ်လဲဆိုတော့1 bit လို့ခေါ်တယ်အဲ့တော့အချက်လက် information တစ်ခုကိုကိုစားပြုတဲ့01တစ်လုံးကို1 bit လို့ခေါ်တယ်အဲ့ဒီ01ဆိုတာtransistor အဖွင့်ပိတ်ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင်မတူညီတဲ့သူ့ရဲ့အချက်ပြသင်္ကေတတစ်ခုဖြစ်ရင်ဖြစ်လိမ့်မယ်အဲ့ဒါကိုအဲ့ on off state လေးကို1 bit လို့ခေါ်တယ်အဲ့တော့1 bit လေးကတကယ်တော့ data ဘာမှများများဆဆမပို့နိုင်ဘူးဒါကြောင့်တကယ်ပို့လို့ရှိရင်အုပ်စုလိုက်ပို့လို့ရှိတယ်အဲ့လိုအုပ်စုလိုက်ပို့တဲ့အချိန်မှာဒီမှာဆိုလို့ရှိရင်4 bit စုလိုက်လို့ရှိရင် nibble လို့ခေါ်တယ်အဲ့တော့4 bit ကိုတော့တိတ်သုံးလေးမရှိဘူး hexadecimal ပြောင်းတဲ့အချိန်မှာပဲသုံးတယ်တကယ်သုံးတာကတော့ရှစ်လုံးတွဲdata ကိုသုံးတယ်ဘာဖြစ်လို့လဲဆိုတော့အနည်းဆုံးရှစ်လုံးတွဲလိုက်တော့မှဆရာတို့သုံးနေတဲ့အခရာတွေ ABCD EF တွေကိုပို့လို့ရလောက်တဲ့အရေးအတွက်ပြည့်သွားလို့ဆရာတို့ပို့ခြင်းတဲ့ information ကအနည်းဆုံး01ရှစ်လုံးရှိမှပို့လို့အဆင်ပြေတာမို့လို့သူ့အနည်းဆုံး unit ကရှစ်လုံးအနေနဲ့တွဲပြီးသုံးတယ်အဲ့တော့အခုဆရာတို့ပြောနေတဲ့ဘလောက် bit တို့ဘလောက် megabyte တို့ဆိုတဲ့ unit ကဒီကောင်ကိုပွားထားတာပဲအဲ့တော့ခုန
01 ရှစ်လုံးပေါင်းထားတဲ့ကောင်ကို1 byte ဆိုတဲ့ unit ကိုသုံးတယ်ကျန်တဲ့ဟာတွေကသူ့ရဲ့အစတစ်ထောင်နေပဲ1000 byte ဖြစ်သွားတဲ့ချိန်မှာ1000ကိုသူကဘာနဲ့ကိုစားပြုလဲဆိုတော့ကီလိုနဲ့ကိုစားပြုတယ်အဲ့ဒီကီလိုဘိုက်အခု1000ပြည့်တဲ့အချိန်မှာ1 megabyte လို့ခေါ်တယ်အဲ့ဒီ megabyte 1000ပြည့်တဲ့အချိန်မှာ1 gigabyte လို့ခေါ်တယ်အဲ့ဒီကောင်အခု1000ပြည့်တဲ့အချိန်မှာ1 terabyte လို့ခေါ်တယ်အဲ့တော့အခု1000ပြည့်တိုင်း unit တစ်ခုအသစ်ပေါ်လာတယ်အဲ့ဒီနံပါတ်ကလေးကိုမှတ်မိနေဖို့တော့လိုတယ်ဒါကတော့အလွတ်ကျက်ရမယ်အပိုင်းဖြစ်သွားပြီအဲ့တော့အခရာတစ်လုံးကိုကိုစားပြုပြီးဖော်ပြခြင်းနဲ့ဆိုရင်01 8လုံးနဲ့ကိုစားပြုပြီးဖော်ပြတယ်ဒီမှာလိုမျိုးအဲ့01 8လုံးကဒီမှာဆိုရင် A ကိုကိုစားပြုပြီးဖော်ပြတယ်အဲ့တော့ဘယ်01တွေကဘယ်အခရာကိုကိုစားပြုပြီးဖော်ပြတာလဲဆိုတော့ဒါတွေကအများသဘောတူပြီးတော့ညှိနှိုင်းပြီးတော့ standard တစ်ခုအနေနဲ့ယူထားတာအဲ့ဒီ standard ကိုဘာလို့ခေါ်လဲဆိုတော့ SE standard လို့ခေါ်တယ်အဲ့တော့ American ဒီမှာ SE ဆိုတဲ့ table လေးကိုဆရာရှာပေးမယ်အဲ့တော့ဒီမှာပြောတဲ့အတိုင်းပဲ American Standard Code for Information Interchange အချက်လက်တွေကိုဖလှယ်ဖို့အတွက် American တွေရဲ့စံသတ်မှတ်ထားတဲ့သင်္ကေတတွေတဲ့ဒါပဲ SE ဆိုတာအဲ့တော့ A ဆိုတာဘယ်လောက်နဲ့ညီတယ် B ဆိုတာဘယ်လောက်နဲ့ညီတယ်ဆိုတာကိုသူတို့အားလုံးသဘောတူပြီးတော့ယူဆထားကြတာပဲအဲ့မှာ SE table တွေရှိတယ် SE table တော်တော်များများကိုတော့သူတို့ကဟလာဆယ်လီစနစ်နဲ့ပဲပြလေးရှိတယ်0 1 2 3 4 5 6 7 8 9ဆိုပြီးတော့ဒီဘက်ကအလဲက hexadecimal နဲ့ပြလေးရှိတယ်ဒါပေမဲ့ဆရာတို့တကယ်လိုချင်တာက01နဲ့ကိုစားပြုတဲ့ကောင်ကိုလိုချင်တာအဲ့ဒီကောင်ကိုဆရာရှာလိုက်အောင်မယ်binary နဲ့ပြတဲ့ value ကိုလိုချင်တာ binary အဲ့တော့တွေ့ပြီအဲ့တော့ရပြီအဲ့တော့ဒီမှာတော့ special အခရာလေးတွေတုံးထားရရှိရယ်လောတဲ့ဒါတွေသိဖို့မလိုသေးဘူး keyboard ပေါ်မှာပါတဲ့စကားလုံးတွေဒီကနေစအဲ့တော့001 00001ဆိုလို့ရှိရင်ဒီကောင်က exclamation mark လေးနဲ့တူတယ်ဒါဆို A ကဘယ်လောက်နဲ့တူမလဲ A အကြီးက01 0တွေနဲ့1ဒီကောင်နဲ့ညီတယ် integer တန်ဖိုးဆိုရင်65နဲ့ညီတယ်ဒါ A ပဲအဲ့တော့0တွေ1တွေဒီကဏ္ဍတွေလာပြီဆိုရင်ဒါ A ဆိုပြီးသိမယ်ဒါ B ဆိုပြီးသိမယ်ဒါ C ဆိုပြီးသိမယ်ဒါအများသဘောတူထားတဲ့သင်္ကေတလေးတွေဖြစ်တယ်အဲ့ဒီသင်္ကေတလေးတွေကနေပြီးတော့ဆရာတို့ကအခရာတွေကိုကိုစားပြုပြီးတော့သိတာဖြစ်တယ်အခရာတွေမကဘူးကိန်းဂဏန်းတွေ0 1 2 3 4 5 6 7 8 9ဒါတွေကလေ01နေနဲ့ဆိုရင်ဒီလိုမျိုးကိုစားပြုပြီးတော့ဖော်ပြရတယ်အဲ့တော့ဒီချက်လေးတွေသိဖို့ကအရေးကြီးတယ်ဒါတွေကအခြေခံချက်လေးတွေအဲ့တော့ဒီချက်လေးတွေကိုဆရာမကြာခဏရှင်းပြပေးပါမယ်နောက်တစ်ခုကဒီမှာ YouTube မှာသင်ခန်းစာလေးတွေရှိတယ်တချို့သင်ခန်းစာလေးတွေကြည့်လိုက်လို့ရှိရင်ပို့ပြီးတော့သဘောပေါက်သွားလိမ့်မယ်အဲ့တော့ဒီ bit byte တွေကဘာတွေလဲနော်ဒီမှာလဲသူကပြောပြတဲ့ဟာလေးကဆရာပြောတဲ့အတိုင်းပဲမီလုံးလေးနဲ့အချက်ပြတယ်အဲ့မီလုံးလေးနဲ့အချက်ပြတယ်ဆိုလို့ရှိရင်ဒီသဘောတရားအရာဆိုလို့ရှိရင်ဟလာမီလုံးဖွင့်ရင်ပါမီလုံးပိတ်ရင်ပါဆိုတဲ့ဟာကိုသူကနေပြီးတော့အချက်ပြတဲ့သဘောပဲအဲ့တော့စပိန်လိုပြောတာလားမသိဘူးအဲ့တော့အဲ့လိုမျိုးရှစ်မျိုးဆိုလို့ရှိရင်အဓိပ္ပာယ်တွေအများကြီးကိုဖော်ပြနိုင်တယ်ဘယ်လောက်ထိဖော်ပြနိုင်လဲဆိုရင်2 to the power 8ဆိုတော့ဒီကောင်ကဟလာ256 0 to 255အထိ256မျိုးမတူညီတဲ့သင်္ကေတကိုစားပြုပြီးတော့ဖော်ပြနိုင်သွားပြီအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့စဉ်းစားကြည့်အောင်ဆရာတို့မှာခြေချောင်းလက်ချောင်း10ချောင်းစီပါတယ်ဒါကြောင့်ဆရာတို့ကဆယ်လီစနစ်ကိုသုံးတယ်ဟုတ်လားအဲ့တော့
ဒီ10ချောင်းရှိလို့ရှိရင်ပုံမှန်အပြင်1 2 3 4 5 6 9 10 90ဆိုပြီးတော့အများဆုံး10အထိပဲရည်လို့ရအဲ့တော့အဲ့လို10အထိပဲရည်လို့ရတဲ့စနစ်ကိုဒီ binary ကိုသုံးမယ်ဆိုလို့ရှိရင်ဆရာတို့ဘယ်လောက်ထိရည်လို့ရလဲဆိုတော့ဆရာတို့ပြောပြမယ်ဒါလို့တဲ့ဟလာ5ချောင်းနဲ့အရင်ရည်ပြမယ်ပုံမှန်တိုင်းဆိုရင်1 2 3 4 5ဆိုရင်ဟလာ5ထိပဲရည်လို့ရမယ်ဘာဖြစ်လို့လဲဆိုတော့ तू ကလက်ချောင်းကိုထောင်ထားတာကိုချိုးထားတာကို1လို့ပဲယူဆလို့ဖြစ်တယ်တကယ်လို့ဆရာတို့ကဟလာချိုးထားတာကိုတစ်ခုထောင်တာကိုတစ်ခုမတူညီတဲ့သင်္ကေတနှစ်ခုအနေနဲ့ယူဆမယ်ဆိုလို့ရှိရင်ဘယ်လိုရည်လို့ရလဲဆရာပြမယ်0 1ပြီးလို့ရှိရင်ဟလာဒီကောင်ကိုချိုးပြီး2ဟုတ်ပြီနော်3အဲ့တော့4 5 6အဲ့လိုနဲ့အများကြီးရည်လို့ရတဲ့စနစ်ကိုဖန်တီးလို့ရတယ်အဲ့တော့ဘယ်လောက်ထိရည်လို့ရလဲဆိုတော့2 to the power 5အထိရည်လို့ရတယ်အဲ့တော့လက်ချောင်းတစ်ချောင်းကအခြေအနေနှစ်ခုကိုကိုစားပြုတာဖြစ်တဲ့အတွက်ကြောင့်2ဖြစ်ပြီးတော့5ချောင်းဖြစ်တဲ့အတွက်ကြောင့်2 to the power 5အထိဖြစ်တယ်ဒါတော့အခုလောလောဆယ်သိရှင်းအောင်မှာမဟုတ်သေးဘူးတဖြည်းဖြည်းချင်းဆရာရှင်းအောင်ကြိုးစားပြီးတော့သင်ပေးပါမယ်ဒါတွေကိုသိဖို့ကအရေးကြီးတယ်အဲ့တော့ဒီနေ့ကတော့ဒီလို intro လေးနဲ့ပဲအဆုံးသတ်ထားလိုက်မယ်ဘာဖြစ်လို့လဲဆိုတော့ဒီကအရန်ကြာသွားမှာမို့လို့ဆရာအနေနဲ့အသေးစိတ်ပြန်ပြီးတော့တစ်ခေါက်ရှင်းပြအောင်မယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်